ใช่ยังมาเฉยเฉยเฉยยังมาเฉยโมโหยิ่งจ้าเอ๋หลุนเนี่ยก็เปลี่ยนเลยยิ่งจ้าเลยเนี่ยแต่ไม่ดีกันให้มาจ้าอ๋อหลุนมีมีนี่จ้าเช่นมาขบถอยเนาะนี่มารู้ยุ่งเฉยเฉยเล็กจริงจริงเนาะตัวจริงเนาะก็เราเปลี่ยนเลยจริงเนาะแต่เราเปลี่ยนแต่เดียดีเช่นเดียวจีบีอ๋อเปลี่ยนเลยในจีเนี่ยส่วนนั้นเดี๋ยวสาวไปแต่เด็กแล้วแค่รู้หรอแค่สามีส่วนอะไรแล้วบ่เนาะไอ้หลุนนี่เนาะอายุไม่ได้จริงอายุไม่ได้จริงไงฉันเขาเด็กเขาบอกว่าไงเออดูเขาแบบช่วยคือคนเนื้อเส้นมันหล่อมติ่งมันรู้อะไรแบบสูตรสูตรสาวแบบอะไรถึงรู้อะไรส่วนเส้นนี่เราผมไม่มีเดียวแต่ไปใจอะไรรู้ไว้พี่บ้าโอ้รู้ยอมเลยกูจะเอาทุกทารีหาไปแต่จังเกิดสูตรที่ใจอะไรรู้อิสิวะเข้าใจอะไรที่ดีอะสุดที่เรามา ที่อ่านหนังสือนี่หรือวะฮัจิวฮัจิวส์โลกมันงูปีได้ไม่ใช่ใหญ่ไม่ใช่ไอ้ที่มาติดเชื่อไปจะโชคกี่สายนู้นเป็นยังไงตั้มอ่ะเชื่อเชื่อเกี่ยวมาเส้นดีละมาผมมาแต่เชื่อหน้าวิดีโอมาคุณพี่เจ้าไม่ใช่ไรหมดเลยนะฮัลโหลอะไรหมดเลยปั้นเชื่อชีวิตได้รู้เจ้าผมเส้นได้บ้างไหมเฮ้ยเชื่อมาข้าไม่เอารู้สวยกูรู้กูแนวเท่มาบ่ตัวนี้จะโดนไอ้บ้ามาสักโดยกูยังมาข้าโดยน่าจะรู้ออนไลน์ได้อัต
အချက်ကားကိုမှသူကပုံမှန်ကားရင်းမတူဘူးပဲထွက်နေတယ်ပေါ့နော်စိတ်ကကျိုးဆိုတဲ့အတိုင်းပဲအစိတ်တစားဆယ်နဲ့ချစ်ချင်းပေါ့အဲ့လိုမျိုးလေးပေါ့နော်အဲကိုဆိုင်လည်းကောင်းကျိုးကြောင်းပါတယ်ပါဝင်တဲ့အတားလိုက်ရတယ်ကာရီတာအကုန်လုံးကိုကောင်းဆုံးပြုစားထားတယ်ပေါ့နော်အဲဆိုတော့ပရိသတ်တွေချိန်နေတတ်မဲ့အရှင်းဆုံးဖြစ်နေတယ်ဇက်ကဟို surprise ဆိုတာထပ်ပေါ့နော်ဇက်လေးကစမ်းနေတယ်ပြီးတော့ဟိုကနပြောခဲ့တယ်ပေါ့နော်ကိုဆိုင်နေရကြတော့ဟိုကအရင်ဗီဒီယိုနှစ်ကအဲရုပ်ရှင်ကိုင်းနှစ်ကအဲ့မှာစုံတဲ့ကောင်မှာဟိုဗီဒီယိုကောင်မှာဆိုလဲအဲ့လိုပဲလူငယ် fancy အချစ်ကအဲပြီးတော့ရုပ်ရှင်ကိုင်းမှာပထမဆုံး2013-14လောက်မှာရိုက်တဲ့ကြံပြလိုက်ဆိုလဲအဲ့လိုပဲအချစ်ကအဲကိုဆိုင်ကညီမကိုချင်ချင်ချင်ညီမကချစ်မဟုတ်ရင်ရီစာအဲအဲ့လိုနှစ်ယောက်ကအပြန်လဲရီစာလဲနေတယ်ဒါပေမဲ့ဒီကားထဲမှာကြတော့အဲအဲ့လိုမျိုးမြင်နေကြအချစ်မဟုတ်ဘူးပေါ့အဟိုဒီရောမယ်စိတ်တစားအဲ့လိုမျိုးပုံစံမျိုးလေးပေါ့မြင်ဆန်းနေပေါ့နော်ဆိုတော့ဟိုအော်ဟိုသဘောကျပါလေဒီဇက်လက်ခံတဲ့အချိန်မှာအော်ကိုဆိုင်ကာရိုက်တာမြင်နေကြပုံစံမျိုးလည်းမဟုတ်ဘူးအဝါနဲ့ရိုင်းမဲ့ပါလေဝါကြတော့လေမြင်နေကြခင်ဗျာကရကြမဟုတ်နေဘူးပေါ့နော်အဲဒါကြောင့်မလို့ဇက်လေးလက်ဆက်နေဒရိုက်တာကလည်းကိုရတာပေါ့နော်ဆိုတော့အဲဟိုကောင်းမယ်ဆိုတာယူကြည့်ထားတယ်ကျွန်တော်ခုနေ့တော့စာနေစင်းဆရာကြီးပြီးတော့ကျွန်တော်ဆရာကြီးကိုဟိုဖိတ်ပြီးတော့အာဒါကျွန်တော်ဆရာကြီးရှေ့မှာကျွန်တော်ဆောင်ပွဲအစ်စ်ခံခဲ့ပါတယ်ဒီနေ့ကတော့ဒါလုံးဖို့ကင်ဘက်တေအနုပညာရှင်တွေနဲ့ဂီတသမားတွေရောရုပ်ရှင်သမားတွေရောကျွန်တော်မိတ်ဆွေတွေရောအကုန်လုံးဖိတ်ပြီးတော့ဆောင်ပွဲဆက်တာပါပြီးရင်လာမယ့်ဩဂတ်လ2ရက်နေ့မှာတော့ပြည်သက်ရှိမှာဆောင်ပွဲအစ်စ်ခံရမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်အများကြီးရင်ခုန်ပါတယ်ဘလို့ရင်ခုန်လဲဆိုရင်ညအိပ်ရင်တောင်မှဒီစိတ်နဲ့ဖြစ်ပြီးတော့မနဲ့နိုးရင်လည်းဒီစိတ်နဲ့နိုးလာတဲ့အထီးကိုကျွန်တော်ရင်ခုန်နေပါတယ်ကျွန်တော်အဲ့ရမခရုပ်ကြီးကိုကျွန်တော်သူများတော့မသိဘူးကျွန်တော်ဆွဲလန်းနေတယ်လောလောဆယ်အချိန်ထိကတော့ဒီဇက်ကောင်ပဲကျွန်တော်ကဆက်ပြီးတော့လုပ်နေတာပါအော်ရိုက်ပြီးတော့မပြီးွားဘူးကျွန်တော် post production လုပ်တဲ့အချိန်မှာရောအခုရုံတင်ပြသတဲ့အထိပါကျွန်တော်က team ထဲမှာပါဝင်နေတဲ့သူဖြစ်တဲ့အတွက်ဒီဇက်ကဇက်လန်ရောဒီတဲက character တွေရောကျွန်တော်လောလောဆယ်တော့ကျွန်တော်ရှင်ထဲမှာရှိနေပါတယ်သူကခုနကသူပြောသလိုမျိုးဒီဇက်လန်ထဲမှာရမခရဲ့ character ကထူးခြားတယ်အဲ့တော့သူကတော့ဒီထဲမှာသူကမင်းသမီးပဲရုပ်ရှင်မင်းသမီးပဲသို့တော့ခါတိုင်းမှာသူရိုက်နေကြကျွန်တော်ရိုက်ခူးတယ်ဆိုရင်ဒါကောင်လေးနဲ့ကောင်မလေးနဲ့အပြန်အလှန်ချက်တူကြီးစားဖြစ်တယ်အခုကျတော့ဒီလိုစိတ်ဖောက်ပြန်နေတဲ့လူတယောက်ကနေပြီးတော့အတင်းအတ္တမကိုဟိုအလွန်အကျိုးကိုချစ်တာအဲ့တော့ဒီရမခရဲ့စိတ်ကခံမှန်ရသိခက်တယ်အဲ့ဒီခံမှန်ရခက်တဲ့ရမခပေါ်မှာလိုက်ပြီးတော့သူကတင်းဆောင်ရဖြစ်တဲ့အတွက်သူ့နေရာကလည်းအင်မတန်ကိုခက်ပါတယ်အဲ့ဒီဟာကိုသူကအတိအကျလုပ်ပေးနိုင်တဲ့အတွက်လည်းဒီဘက်ကရမခကအများကြီးပို့ပြီးတော့အထောက်ပံ့ဖြစ်တယ်အဲ့ဒါကြောင့်သူ့ကိုကျွန်တော်တဖွားဖွားချီးကျူးနေရဆိုတာအဓိကကတော့ဟိုကအများနဲ့ပြည့်စုံပါတော့ကာရိုက်တာကိုအရေးဆုံးအဲကိုဘလိုပြုဆောင်လဲဒီကာရိုက်တာဘလို operation လုပ်လဲဆို operation အရေးဆုံးတယ်ပြီးရင်ဒီကာရိုက်တာကိုဘလိုဝတ်မလဲဒီကာရိုက်တာရဲ့မှုကိုဘယ်ထည့်မလဲပေါ့ဘာလို့ဆိုကာရိုက်တာကိုမွေးကြည့်တယ်ပေါ့နော်မွေးကြည့်ပြီးတော့မှအကောင်းဆုံးတော့ကာရိုက်တာကိုတော့ပုံပေါ်ထားပါတယ်အမ
ီဘူးဟာချစ်မဖြစ်ကတော့ဒါပြည့်တက်တယ်ဘူးလာပြီကိုဆိုင်နေရကြတော့ခုနပြောခဲ့သလိုပဲဗီဒီယိုကားတွေရုပ်ရှင်တွေ music video အစနောက်ဆုံး photos photoshop ကဆိုအဲညီမတို့ဒီ magazine cover ခင်ခင်လေးဟာကိုဆိုင်နေဆိုရင်ကအဲ့လို romance ပုံစံလေး stick ကအစပေါ့နော်ကြော်ညာရရဲ့ romance ဆိုတော့အဲဒါအထွေထူးထူးပြောစရာတော့မရှိပါဘူးဒီ romance ရှင်တွေကဟုတ်ဒီကားလေးတွေကဒါပြည့်တက်နေတော့ဘယ်လိုလဲဒါချစ်ချင်းရတာလေးခံစားနေကြတယ်ညီမတို့ရုပ်ရှင်ကြည့် left scene ကြည့်တော့သူတို့ကြည့်နေရင်တော့ကိုကတော့ပြုံးပြီးတော့ကြည့်နေတာပေါ့နော်ဒါကတော့ပြည့်တက်တရားဒီ scene တွေကိုကြည့်ပြီးတော့ပြုံးပြုံးလေးနဲ့ကြည့်နေဆိုရင်တော့ဒါတယောက်ဆောင်အဲပြည့်တက်တွေလက်ခံလို့တော့ခံစားမိပါတော့အဲဒီညီမဆိုတဲ့ပုံစံဆိုအမှန်တော့လေဟိုဗီဒီယိုလေးတင်လိုက်တဲ့အချိန်မှာညီမဆိုတယ်လို့ထင်တယ်အမှန်တော့ညီမဒါအဲ့လောက်မကောင်းပါဘူးမင်းနေပြေရှာအမရာဘုံဆိုထားတာအဲအမရာဘုံဆိုထားရလဲဆိုပေါက်လေးလည်းကောင်းတယ်ချင်းစာသားတွေရတယ်အရင်ဒီကကြီးဖြစ်တယ်ပေါ့နော်အဲ့လိုတော့ခါးနဲ့နားထောင်ပြီးတော့လေဒီနားရဲဆွဲပြီးတော့အဲ့ဒီဒီချင်းဆိုရဲဒီလိုက်မယ်ဆိုတော့ဆိုရင်ကားပေါ်မှာဖွင့်တကားလို့အဲ့ဒီချင်းကိုကြိုက်သွားတယ်အဲ့လိုမျိုးဆိုတော့လေချင်းနဲ့ဒီဇက်ကဇက်ဝင်ကန်းချင်းနေလေဇက်ကလေးနဲ့လည်းအရင်တိုက်ဖက်မှုရှိနေလေချင်းနေလေတေချာအဆိုင်ထားရတွေ့ရတယ်ပေါ့နော်ကိုတိုင်းကြီးအောင်တော်တော်ကိုအဆိုင်ထားတယ်ဆိုတော့ဟိုချင်းနေရောအဆအဆရရတော့ပြည့်တက်ချိန်နဲ့ပြီးတော့သဘောကျမယ်ထင်တယ်โอ้มีอายุတော့မဟုတ်ပါဘူးခုနကပြောခဲ့သလိုပဲတက်တည်ရဲ့ဝေဘာအပေးမှုပဲစောက်ဆိုင်နေပါတယ်ကျွန်တော်ရမခောက်ကိုလည်းကြည်တယ်ပြီးတော့ကျွန်တော်ကဒီတန်းမှာဟိုဂီတဘိုင်းနေဆိုရင်လည်းကျွန်တော်ဟိုဝင်ပြီးတော့တာဝန်ယူပြီးတော့ပူပေါင်းပြီးတော့ဆောင်ရွက်ရတာဖြစ်တဲ့အတွက်ဒါဂီတအတွက်ကြည်လိုက်ခဏနေကြရင်ဒီ quality ဘိုင်းအတွက်ကြည်လိုက်အမျိုးစုံပေါ့လေအာကျွန်တော်ချုပ်ပြီးပြောရရင်တော့ကျွန်တော်အနေနဲ့လည်းဒီရုပ်ရှင်ဇာတ်ကားကိုခြေနဲ့အားရပါတယ်အဲကျွန်တော်ပြည့်သက်တွေလည်းခြေနဲ့အားရမယ်လို့ကျွန်တော်အမှန်ယုံကြည်ပါတယ်ဟုတ်ကဲ့အဲကျွန်တော်ကဩဂတ်လ2ရက်နေ့ယုံတင်ပါပါအဲစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်ဒီနေရာနေပြီးတော့ပြည့်သက်ကိုကျွန်တော်တစ်ခုလောက်အသိပေးချင်တာကကျွန်တော်တို့ရုပ်ရှင်ကတယ်လီဖုန်းထဲမှာကြည့်တာတည်းရုပ်ရှင်ယုံမှာလာပြီးတော့ကြည့်ရင်ကျွန်တော်တို့ဖန်တီးထားတယ်စူးစမ်းထားတယ်အယုတ်အရေးသွေးအတန်အရေးသွေးရဲ့အရသာကိုအပြည့်အဝခံစားရမှာဖြစ်ပါတယ်။အဲဒါကြောင့်ဖြစ်နိုင်ရင်ယုံထဲမှာလာပြီးတော့ကြည့်ရှုအားပေးပါလို့အားလုံးကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ်။ဒီကောင်ကဘယ်လိုဆိုလဲဒီစိုက်ဖန်ရတဲ့ဖန်တွေအများကြီးပဲပါ။ဘာဆိုကြလဲ။ဟိုကလေစိုက်ဖန်ခံရတဲ့ဒါတွေကြည့်ခဲ့ရတယ်။မနောက်အောင်လို့။လက်ကောင်ကစိုက်ခဲ့ရတာဆိုပြောကြည့်ပါဦး။ဘာဖြစ်ကြည့်ခဲ့တဲ့အရာတွေရှိလဲပေါ့။အဲ့ဘယ်လိုလဲရရရရဆိုလေဆွဲလိုက်ရလာပေါ့နော်အဲ့ဒီစင်းလေးအညိုမဲလေးကမနီယိုတီငိုင်းဆန်လေဟုတ်တယ်ခေါ်ပါလေဟိုတို့ကဘယ်ဆွဲခဲ့ဘယ်နဲ့စင်းမလားမသိဘူးမနီယိုလို့လည်းဘတ်ဆိုဆွဲဆောက်ခံလိုက်ဒီလို့လည်းဆွဲစင်းနေတော့မမှန်မိတော့ဒါပေမဲ့တရားရရဘယ်လိုပဲဖြစ်ဖြစ်ပါဟိုဘယ်လိုပြောမလဲကိုစူးစမ်းအထောက်ထားတဲ့ဟာပရိသတ်ကြိုက်တယ်ဆိုရင်ဒီတရားကတော့အစ်စေရောဟိုဆိုင်ရလေခြေသေးတာဆိုဒီထဲမှာအဲချီရာနာစင်းနေလို့ပါဟာကျူဟာကျူဆိုပြီးတော့ကျေးဇူးပါကျေးဇူးရိုက်ကြပါတယ်